မြောက်ကိုရီးယားစစ်လေရင်အစင်း180ကိုနေဆက်မှာတွေ့ရှိပြီးနောက်တောင်ကိုရီးယားဘက်ကကိုပြောက်တိုက်လေရင်ပါဝင်အစင်း80ကျော်အရေးပေါ်ပြန်တက်ခဲ့ရပါတယ်။ကိုရီးယားနိုင်ငံနေဆက်မြောက်ဘက်မှာ၄နာရီတွင်မြောက်ကိုရီးယားစစ်လေရင်အစင်း180ပြန်တန်းမှုကိုထောက်လန်းတွေ့ရှိရပြီးနောက်တောင်ကိုရီးယားက F-35A ကိုပြောက်တိုက်လေရင်ပါဝင်တိုက်လေရင်အစင်း80အရေးပေါ်ပြန်တက်စေခဲ့ကြောင်းနဲ့ဒေတာတွေးတင်းမောင်းမှုကိုတိုးပွားလာစေပါတယ်။တောင်ကိုရီးယားစစ်တပ်ထုတ်ပြန်ချက်မှာနိုဝင်ဘာ4ရက်နေ့နက်7နာရီနဲ့မိုးလွယ်3နာရီကြားမြောက်ကိုရီးယားစစ်လေယာဉ်အစင်း180ကိုတွေ့ရှိခဲ့တယ်လို့ပြောပါတယ်။မြောက်ကိုရီးယားကမအောင်မြင်တဲ့တိုက်ချင်းပစ်ပဲထင်းတုံးကြီးစမ်းသပ်ပြီးနောက်ရက်မှာစစ်လေယာဉ်တွေနှစ်နိုင်ငံနယ်စပ်အနီးပြန်တမ်းမှုရှိလာတာပါ။ကိုရီးယားကျွန်းဆွယ်မှာအောက်တိုဘာ31ရက်နေ့ကတင်းမာမှုတွေစတင်မြင့်တက်လာခဲ့တယ်ဆိုပါတယ်။အမေရိကန်နဲ့တောင်ကိုရီးယားတို့ဟာနှစ်နိုင်ငံလုံးမှာယာနဲ့ချီတဲ့စစ်လေယာဉ်တွေနဲ့ထောင်ချီတဲ့တပ်ဖွဲ့ဝင်တွေပါဝင်တဲ့ Vigilant Strong ပူတွဲစီရင်လေ့ကျင့်မှုကိုအောက်တိုဘာ31ရက်နေ့ကစတင်ခဲ့ပါတယ်။မြောက်ကိုရီးယားကအဆိုပါပူတွဲစီရင်လေ့ကျင့်မှုမှာရန်လိုမှုနဲ့တမင်ဆော်ပေးမှုဖြစ်ကြောင်းပြောဆိုခဲ့ပြီးနိုဝင်ဘာ2ရက်နေ့မှာ၎င်းရဲ့အရှေ့ဘက်နဲ့အနောက်ဘက်ကမ်းရိုးတွေတို့မှာဒုံးကျည်23စင်းအထိပင်လယ်ရေပြင်တွေကိုပစ်လွတ်ခဲ့ရာတရက်အတွင်းဒုံးကျည်အများဆုံးပစ်လွတ်မှုဖြစ်လာပါတယ်။တောင်ကိုရီးယားကလည်းတွန့်ပြန်တဲ့အနေနဲ့တိုက်လေရင်တွေနဲ့ဝေဟင်မအမြေပြင်ပစ်ဒုံးကျည်3စင်းပစ်လွတ်ခဲ့ပါတယ်။နိုဝင်ဘာ2ရက်နေ့မှာမြောက်ကိုရီးယားကပစ်လွတ်တဲ့ဒုံးကျည်တစ်စင်းကတောင်ကိုရီးယားကံယူတဲ့အနီးရေပြင်တဲ့ကြားရောက်ခဲ့မှုနဲ့အတူအပြန်အလှန်ဒုံးကျည်တွေပစ်ခဲ့ပါတယ်။မြောက်ကိုရီးယားကပစ်လိုက်တဲ့ဒုံးကျည်တစ်စင်းတောင်ကိုရီးယားကမ်းလွန်မှာကြားရောက်ခြင်းဟာပထမဆုံးကြိမ်လေးဖြစ်ပါတယ်။